好了，妹妹啊，我干嘛？ငင်္ဂလာပါညီမလေးညီငယ်ခိုင်အခုကျွန်တော်တို့ LED မီထည့်သွင်းဖို့အတွက် LED မီထည့်ဖို့အတွက်ကျွန်တော်တို့အခုကျွန်တော်ဒီကောင်ရဲ့အောက်မှာကျွန်တော်ပတ်ပတ်လဲထည့်မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အခုဒီမှာကျွန်တော်ဒါအမဲကြီးအောက်မှာထားထားပေးထားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ LED မီမပေါအောင်လို့เนาะကျွန်တော်အမြဲပြောပါတယ်မီထည့်မယ်ဆိုရင်မီမပေါအောင်လို့အောက်ကနေပြီးတော့ဒီမှာကျွန်တော်ပြမယ်เนาะမာကြီးဒါဆိုရင်လုံးဝမပေါအောင်မီเนาะအကဲကျွန်တော်အဖြူခံပြမယ်เนาะအဖြူဆိုကျွန်တော်မီးပေါက်တယ်အဖြူဆိုရင်မီးပေါက်တယ်ကျွန်တော်တို့အောက်ကအဖြူပေါ်မှာမှကျွန်တော်အောက်ကအနက်ရောင်ခံထားတယ်အဲမီးအဓိကတော့ကျွန်တော်မီးမပေါက်အောင်အသုံးပြုချင်တာเนาะမြင်္ဂလာပါမခင်ဆွေမီဟုတ်ကဲ့ကျွန်တော်စလုပ်ပါအောင်ဒါဆိုရင်เนาะ
ဒါဖောင်တိတ်ပါနော်အောက်ကခန္ဓာရဲ့စက်ကူအနက်ရောင်က230 g ပါပဲနော်လိုင်းကြရတယ်ရောအရင်ပဲ全跟那里มาปีมาปูรองGee, go.
အခုကျွန်တော်ဒီဒဘတိတ်အပားလိုက်ကြတာဒီလိုမျိုးထက်ဆက်တရားလှုပ်နေမှကြတော့လိုက်ကြတာနော်ဒါမကက်လိုက်ရတယ်ဒါမှကျွန်တော်ကနည်းနည်းလေးဒီညာနဲ့ပတ်သက်လာရင်စစ်စစ်နည်းနည်းဖြစ်လို့
着你抱着你祝福着这一个没有着你妹起码全那对对家那对那会在酒里就你要为什么对方嘛别急就露欠你嘛
ဒီလိုက်ကတော့နည်းနည်းကြာမယ်နော်ကစတမာဓာတ်ပုံနဲ့လုတ်ပါဓာတ်ပုံနဲ့လုတ်ပါမယ်ဆိုကစတမာဓာတ်ပုံနဲ့လုတ်ပါမယ်ဆိုကိုရီးယားဓာတ်ပုံနဲ့မလုတ်နဲ့ဓာတ်ပုံနဲ့ဆိုရင်တိတ်ပြီးတော့ကျွန်တော်ဘက်ကတိတ် creation တိတ်လုတ်လို့မရဘူးအဲဟိုကတ်တုံးပုံနဲ့လုတ်လို့ recommend ပေးလိုက်တာငါးဘောက်ပေါ့ကောကတ်တုံးပုံကကိုတက်ကိုဆူရတာဒါမျိုးပြောတာလောက်ရအောင်မဒီလေးကတ်တုံးပုံကျွန်တော်နမောတိမေတို့ရဲ့ချစ်တွေဆုတေမာရစ်အတိုင်းလောက်ကမေမောလိုက်တဲ့နေ့နေရာမရှိတဲ့
ဒါတော့ခေါင်းဝင်လေးရဲ့အဆက်ကိုထဲမှာပေါ့နော်သူ့ပတ်တံမှာတော့မပါဘူးပေါ့ဒါတော့ကွက်ကိုကိုယ့်မျက်လုံးနဲ့ကိုမြင်မိထဲတာပေါ့ချမရှိနေရမြာချစ်ရှိဝါယခုရှိဝါယအံပွဲချိုးလေးတစ်သက်ချင်ရောတမ်းမြတ်ထားမယ်ဆုံးဖြတ်ပြီးမင်းဝဲကြီးသွားလိုက်ပြီအလုံးတော့ဆုံးမယ်လေးတို့ခုကောင်းလေးမေပေါ့ခုရောဒုမင်းတာဘဒါကမင်းနာမယ်ပဲဟဲ့ဆက်ဆဲလိုက်Go on, me turn them a tight and gay. Me la do the chicken me babu. De la, oh me ma. Give me that yo yo do ma就别断了你的命谁拉你让谁来你妈没有为我你妈妈为了你要有钱是要人你妈这个老妈都那么漂泊钱是你妈ကြကြမှာကျွန်တော် same color ကြီးပဲသုံးပုံများတယ် color အတူတူကြီးပဲနောက်မသိမယ်တော့ချင်းရဲ့ချောပါစိတ်ကရှိတယ်တော်မိုက်မှာဒီကားချက်တွေတော်တော်လှမှာစကလောမကုန်းကမပြောဘူးအချင်းရှိနေရမြာစကလောမကုန်းကမပြောဘူးဆွေအချင်းရှိနေရမြာที่จันทร์บอดีมอเมียเตเจนนางาเลเคเรเตียวเตเซဒီလိုနေရာကျရင်အရန်တိတာပါပဲ။ဘာကြောင့်ဆိုတော့ကျွန်တော်တို့ဒီအခုကကျွန်တော်လုံးမှာဒီအောက်ချိန်မှာအလုံးတိတိလေးထဲမှာကျွန်တော်ရေကျွန်တော်ရိုးရိုးပန်နဲ့လုံးမှာဆိုရင်အလဲမှာအပေါက်ဖြစ်နိုင်တယ်လေ။အခုဒီလိုပန်မျိုးကအရန်တိတာပါပဲဒီချိန်မှာ။ဒါကလုံးဝအပေါက်မရှိတဲ့ပန်မျိုးပေါ့နော်။ဒီကောင်လုံးဝတိတ်တိတ်လေးအပေါက်လေးရJoy.
寂寞的对，当那厕所里熬干眼泪，大楼口的淡淡流眼泪，悲伤断了我未曾，那太太这要表你吧，那不要了，你出来路里在摸地表一下，现在蓝色马片没了呢，ကျွန်တော်လုပ်တဲ့အခါမှာကိုလိုချင်တဲ့ပုံစံမျိုးရဖို့ကကျွန်တော်လက်ပေါ်မှာမတည်ရနော်။ဘာလို့အခုအချိန်မှာဟိုကြည့်နေလူကလေကျွန်တော်လက်ကလုံနေရဘဲမြင်ရတာကျွန်တော်လက်မှာတုံးလိုက်တဲ့အားတက်ရောက်မှုကိုမမြင်ရဘူးဗျ။အခုကျွန်တော်ဆိုရင်ဒီအခုကျွန်တော်လုပ်တဲ့ဒီ꽌မှာဆိုရင်ကျွန်တော်ဟိုလိုက်တဲ့အခါမှာအားကိုကျွန်တော်မထည့်ဘဲနဲ့ဖော့ဖော့လိုက်တယ်။ဘာကြောင့်ဆိုတော့ကျွန်တော်ပော့ပော့လိုချင်လို့ပော့ပော့လိုချင်လို့ဖော့ဖော့ပဲလိုက်တယ်။အဲဒီကောင်မှာဆိုရင်ကျွန်တော်
ဒီလာဒီကောင်းပါဆိုရင်ကျွန်တော်ချစ်ချစ်လေးလိုက်ထားတယ်ဘာလို့ဆိုတော့ကျွန်တော်ကချစ်ချစ်လေးလေးလေးလိုချင်တဲ့အတွက်အားထည့်ပြီးချစ်ချစ်လိုက်ထားတယ်အဲ့လိုမျိုးပေါ့ကျွန်တော်လက်က3နဲ့အားကိုအခုကြည့်နေလူတွေမှာဘာပြောအားကမြင်ရတဲ့အရာမဟုတ်ဘူးလေအဲ့တော့အဲ့ဒါလေးကတော့ကိုယ်လက်နဲ့ပဲဆိုင်တယ်နော်ကိုယ်လက်ကဟိုကျွန်တော်အချစ်အဖွာအဲ့လိုမျိုးလေးလိုက်လောက်တတ်ဖို့လိုတယ်ဗျဒါကျွန်တော်အခုမှဆောက်မဲ့လူတယောက်ကိုပြောပြတာဗျရှိတဲ့ဒီသလား ဉာဏ်ပြီးကလေးလေးမှာပြီးတော့နေနေစေမှာကိုတရားကိုသိရရင်ဆန္ဒလိုနေလေဒီလေးစိတ်တွေကSo then they all lie, they love me.
是地牢。家的卡在你的拉面里有的到你的家来的先拉尾，再批评呢？先拉尾，先拉尾。爸爸，你买裤龙牙裤是给谁？天热了，天娃娃先穿呢。哎，秋天你家人阿得你母哎，这龙大雨你穿大哈嘞哎。Thank you.
Song the low ma ya kime Mano lo re misri ya chi no mu me Kusi ye yong chi zwa ka ba ni ma to谁比我更了解你，太多太多不容易，磨平了岁月和脾气，时间转眼就过去，这身后不散的宴席，是因为我们还在，心留在原地，张开手需要多大的勇气，这片天你我一起撑起，更努力是为了我们想要的明天，好好的这份情好好珍惜，我们不一样，每个人都有不同的境遇，我们在这里在这里等你，我们不一样，虽然会经历不同的事情，我们都希望来生还能相遇，这么多年的兄弟，有谁比我更了解你，太多太多不容易，磨平了岁月和脾气，时间转眼就过去，这身后不散的宴席，只因为我们还在，心留在原地，张开手需要多大的勇气，这片天你我一起撑起，更努力只为了我们想要的明天，好好的这份情好好珍惜，我们不一样，每个人都有不同的境遇，我们在这里在这里等你，我们不一样，虽然会经历不同的事情，我们都
有希望，来生还能相遇。每个人都有不同的境遇，我们在这里，在这里等你。我们不一样，虽然会经历不同的事情，我们都希望来生还能相遇。我们不一样，虽然会经历不同的事情，我们都希望来生还能相遇。我们都希望来生还能相遇。ကျွန်တော်တ िश्यू တ िश्यू သုံးလိုက်ရတယ်ဗျအဓိကတော့ကျွန်တော်ကြေသွားဖို့လိုတယ်ဗျအဓိကတော့တ िश्यू သုံးတာနည်းနည်းလေးဟိုကန်ရတာဟောဖြစ်မှာပေါ့နော်ကျွန်တော်ပြမယ်နော်ဒီမှာကျွန်တော်သုံးတာအဲ့ဒါတ िश्यू သုံးတာဗျကျွန်တော်ရိုးရိုးတ िश्यू နော်အဲ့တ िश्यू ကိုသုံးတာဒါပေမဲ့ဘလို့ကန်ကန်ဘာမှမဖြစ်ဘူးအပေါ်နေကျွန်တော်ကုတ်တင်ဖြန်းထားတာပေါ့အဲ့ဒါကျွန်တော်သုံးတဲ့ဆက်ကတော့အဟိုဟာဗါလဲကျွန်တော်တို့အပန်းစီးတွေပါလေစီစီးရင်သုံးတဲ့ဆက်ကမျိုးသုံးတာကျွန်တော်အခုကျွန်တော်သုံးသွားတဲ့ဟာပေါ့နော်အဲ့ကျွန်တော်ကုတ်တင်ဖြန်းထားပြီ6ဝိုင်း在你肩膀哭泣，如果今天我们就要分离，让我痛快地哭出声音。我可以抱你吗，宝贝？用我最后一次这样叫你，你也不对，我会小小的离去。其实算算不容易，算算就要分东西，明天不再有关系，留在家里的衣服有空再来拿回去，不去相爱都结了婚，舍不得拼命找借口，不勉强你再为了我，心不再流不流都是痛，我可以抱你吗，爱人，让我在你肩膀哭泣，如果今天我们就要分离，让我痛快地哭出声音。我可以抱你吗，宝贝，用我最后一次这样叫你，你也不对，我会小小的离去。我可以抱你吗，爱人，让我在你肩膀哭泣，如果今天我们就要分离，
出声音，我可以抱你吗，宝贝？容我最后一次这样叫你，你要不对，我会小小的离去。你要不对，我会小小的。对吧面包面但要咱泪感谢你嘞没有面包也可不要切克嘞人口那些他的嘞电影里面那里嘞还有那些照片
神奈空气呀，某人阿拉贝克切，阿妈奶奶奶。Thank you.
ကျွန်တော်ဒါလေးပြအောင်လုပ်လိုက်မယ်နော်ဒါလေးဆိုအခုလုပ်နေတဲ့ကနှုတ်လေးထိုင်လာကြပြီတဲ့နားတော့မိရလက်တားလေးတောင်ပြလိုက်ရအောင် M နဲ့ N နဲ့ဒါလေးတောင်ပြလိုက်ရအောင်မနေ့ကမှပြရအောင်ဒါလောက်အောင်ပါအကြီးကြာနေတယ်အများကြီးပဲကျွန်တော်မီးပိတ်ပြမယ်နော်လုံးဝဒီကောင်လေးကအောက်ကလေးကကြွနေတာဒီအောက်ကလေးကကြွနေတာမီးပိတ်လိုက်
โอเคป่ะครับเนี่ยเอาตัวนี้มาเสร็จไหมเนาะบ๊ายบายถ้าเบี้ยนี่ပြီးတော့เบี้ยนี่ပြီးတော့ကျွန်တော်ဟိုစက်ကူနဲ့ပတ်มาဆိုတော့မီးอ่ะအပြင်တော့မပြန့်တော့ဘူးအော်လို့ဖြစ်နေမှာတော်ပြီပေါ့เนาะ Thank you ပါခင်ဗျာ Bye bye နောက်မှတွေ့ကြပါခင်ဗျာကျမ်းမာကြည့်ဆိုင်ကြပါခင်ဗျာသွားရဘေးရန်ကင်းရှင်းကြပါသည်ဘိုင်